နယူးယ mm ောက်မြို့ကူလတမကဋ္ဌာနာချုပ်မှာကျင်းပပြုလုပ်ခဲ့တဲ့82ကြိမ်မြောက်ကူလတမကအထွေထွေညီလာခံအထွေထွေမူဝါဒရေးဆူနေပြ ෝජ ချမှုအတွင်းမြန်မာနိုင်ငံအပေါ်ဆွဆွဲပြောဆိုချက်တွေနဲ့ပတ်သက်ပြီးမြန်မာကိုယ်စားလှယ်အဖွဲ့က25ရက်6လ2018ရက်နေ့ကပြင်လဲတုံ့ပြန်ဖြေပါခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံအပါအဝင်နိုင်ဂျီးရီးယား၊တူရကီ၊အာဖဂန်နစ္စတန်၊ပါကစ္စတန်၊ UAE ၊မလေးရှား၊မော်လ်ဒိုက်ချက်နိုင်ငံတို့ကမြန်မာနိုင်ငံနဲ့ပတ်သက်ပြီးရစက်ချောက်ချင်း atrocities မျိုးနွယ်စုအားတုတ်သင်ရှင်းလင်းခြင်း ethnic cleansing စသည်ဖြင့်ဆဆွဲပြောကြားထားပြီးကာတာ၊အီဂျစ်၊ UK ၊ Kuwait ၊ Mauritius ၊ Sorry အရေဗျာ၊ ILN ၊ Erat ဗြိိန်နိုင်ငံတို့ကလည်းမှန်ကန်မှုမရှိတဲ့ဆဆွဲပြောကြားမှုတွေပြုတ်လွက်ခဲ့ပါတယ်။အဲ့ဒီလိုဆဆွဲပြောကြားချက်တွေအပေါ်မြန်မာကိုစလေအဖွဲကပြန်လည်တုံ့ပြန်ခြေပရမှာရခိုင်ပြည်နယ်ရဲ့အခြေအနေကိုမျိုးနွယ်စုအားတုတ်သင်ရှင်းလင်းခြင်း ethnic cleansing အဖြစ်အခြေအမြစ်မရှိဘဲထပ်တလဲလဲဆဆွဲပြောကြားနေကြတာဟာအလွန်ဆီမကောင်းပွေဖြစ်ပါကြောင်း ရက်ဆက်ကြံကြုတ်ခြင်းအာထရိုစီးတီးစ်မျိုးနွယ်စုအားတုတ်သင်ရှင်းလင်းခြင်းအက်သနစ်ကလင်းစင်းလူမျိုးတုံးတတ်ဖြတ်ခြင်းဂျီနိုဆိုက်စတဲ့အတုံးအလုံးတွေကိုပေါပေါတန်တန်အသုံးမပြုတင်ကြောင်းခိုင်မာသည့်တည်အထောက်ထားရှိမှသာရင်းစကလုံးများကိုသုံးနှုန်းရဆင်ဆာတင်မှကြောင်းအချို့သောကိုယ်စားလှယ်အဖွဲ့များကမြန်မာနိုင်ငံရဲ့အခြေအနေနဲ့ပတ်သက်ပြီးရက်ဆက်ကြံကြုတ်ခြင်းမျိုးနွယ်စုအားတုတ်သင်ရှင်းလင်းခြင်းစတဲ့စကလုံးတွေကိုသုံးနှုန်းပြီးကိုကားဖော်ပြနေခြင်းကိုမြန်မာနိုင်ငံအနေဖြင့်အပြင်းအထန်ကန့်ကွက်ပါကြောင်း စောပါကိုစလေအဖွဲများနဲ့နိုင်ငံတကာအသိုင်းအဝိုင်းများအနေနဲ့ရခိုင်ပြည်နယ်မြောက်ပိုင်းအခြေအနေကိုဓမ္မဒိဋ္ဌန်ကြားကြားနဲ့ဗတ်လိုက်မှုမရှိဘဲရှုမြင်ကြရန်တိုက်တွန်းလိုပါကြောင်းမြန်မာနိုင်ငံ၌မျိုးနွယ်စုအားတုတ်တင်ရှင်းလင်းခြင်းမရှိချောင်းကိုရှင်းလင်းစွာအတိပေးပြောကြားလိုပါကြောင်းလူမျိုးတုံးတက်ပြတ်မှုလည်းမရှိပါကြောင်းလှလက်ခွနဲ့လူအခွင့်ရေးအတွတ်ကာလကြာမြင့်စွာကပင်ဂျိုးပန်းဆောင်ရွက်နေကြသည့်မြမကောင်းဆောင်များအနေဖြင့်ရင်းမှုဝါဒများကိုမထောက်ခံပါကြောင်း မိမိတို့အနေဖြင့်မြို့နယ်စုအားတုတ်တင်ရှင်းလင်းခြင်းနဲ့လူမျိုးဒုံးတပ်ဖြတ်ခြင်းတွေကိုကာကွယ်တားဆီးနိုင်မည်သည့်အရာကိုမဆိုစောင့်ရွက်သွားမည်ဖြစ်ပါကြောင်းအစံဖတ်မှုတိုက်ဖြတ်ရေးနှင့်အပြစ်မဲ့အရပ်သားများအားကာကွယ်ပေးရေးတို့သည်အစိုးရတိုင်း၏တာဝန်ပင်ဖြစ်ပါကြောင်းမိမိတို့အနေဖြင့်လူအခွင့်အရေးချိုးဖောက်မှုများအားလုံးနှင့်အစံဖတ်ဆောင်ရွက်မှုများကိုရှုတ်ချပါကြောင်းဩဂတ်စ်လ25ရက်နေ့တွင်ရခိုင်ပြည်နယ်မြောက်ပိုင်းရှိရေကင်းစခန်းပေါင်း30ကျော်မှ ARSA အဖွဲ့သည်တစ်ပြိုင်နက်တည်းအကွက်ကြကြတိုက်ခိုက်မှုခံခဲ့ရပါကြောင်း ချင်းတိုက်ခိုက်မှုများကြောင့်လူများအသက်အိုးအိမ်ဆုံးရှုံးကြရပြီးနေရက်စွန့်ခွာထွက်ပြေးကြရပါသောကြောင့်ထို့သို့အိုးအိမ်စွန့်ခွာထွက်ပြေးကြသည့်အယောက်များရှိပါသောကြောင့်မွတ်စလင်၏ရခိုင်လူမျိုးများသာမကထိုင်းနှင့်မြို့တက်မြန်မာကြီးကဲ့သို့သောတိုင်းရင်းသားလူနည်းစုများနှင့်ဟိန္ဒူဘာသာဝင်များလည်းပါဝင်ပါသောကြောင့် ရင်းတိုင်သားလူနည်းစုများတရှိမှုနဲ့၎င်းတို့၏ဒုက္ခကိုကမ္ဘာနိုင်ငံအတော်များများမှမသိရှိပါကြောင်းရခိုင်ပြည်နယ်မြောက်ပိုင်းရှိအထီးခိုက်ခန်းနေညီမှမွတ်စလင်အတိုင်းဝန်းသည့်တည်င်းများတွင်အကြေတဝင့်ဖြောပြနေကြသကဲ့သို့လူနည်းစုမဟုတ်ပါကြောင်းစင်စစ်အားဖြင့်လူဦးရေတိုးပွားလာမှုကြောင့်၎င်းတို့မှာလူအများစုဖြစ်ပြီးရင်းတိုင်သားရှိလူဦးရေစုစုပေါင်း895ရာခိုင်နှုန်းဖြစ်ပါကြောင်းပြီးခဲ့သည့်နှစ်က ARSA အစံဖက်အဖွဲ့ရဲ့ရက်ဆက်စံကြုံမှုကိုထပ်မံတွေ့ရှိခဲ့ပါကြောင်း ရဲအစီအစအခြက်အဖွဲဤရဆက်ကြံကျုပ်စွာတက်ဖြတ်မှုကိုခံခဲ့ရသည့်အမျိုးသမီးများနှင့်ကလေးငယ်များအပါအဝင်ဟင်နူဘဒအဝင်28ဦးယောက်အလောင်းများကိုအနာဘဗများကတူးဖော်တွေ့ရှိခဲ့ပါကြောင်းယနေ့တွင်ယောက်အလောင်း18လောင်းကိုထပ်မံ၍တူးဖော်တွေ့ရှိခဲ့ပါကြောင်း၎င်းတို့မှာဩဂတ်စလ25ရက်နေ့တွင်တက်ခိုက်မှုများဖြစ်ပွားခဲ့ပြီးနောက်ပိုင်းပျောက်ဆုံးနေသည့်ဟင်နူဘဒအဝင်93ဦးထဲတွင်ပါဝင်သူများဖြစ်ပါကြောင်းလူအများပြထုတ်ပြရသည့်အကြောင်းအရင်းများစွာရှိပါကြောင်း ၎င်းတို့အနက်အ धिक အចောင်းအချို့မှာကြောက်လန့်မှုကြောင့်ဖြစ်ကြောင်းအစမ်းဖက်တိုက်ခိုက်မှုများနှင့်လူညုံရင်းတပ်ဖွဲ့များ၏ညည်းမြရှင်းလင်းမှုနောက်ပိုင်းအမျိုးသမီးများနှင့်ကလေးသူငယ်အများစုကိုထွက်ပြေးခဲ့ကြောင်းအမျိုးသားများကို IRSA အဖွဲ့တွင်ဝင်ရောက်စေ၍လူညုံရင်းတပ်ဖွဲ့ဝင်များကိုတိုက်ခိုက်စေခဲ့ကြောင်းနိုင်ငံတစ်ခါဤအာယုံဆိုင်မှုကိုရရှိရန်အတွက်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်သို့ထွက်ပြေးရန်ရွာသားအများအပြားကိုချိန်ချခဲ့ကြောင်းနောက်တစ်ချက်မှာအစမ်းဖက်တို့များဤမြေလန်တိမူဝါဒချိန်သွုံးမှုကြောင့်ဖြစ်ကြောင်းစသဖြင့်ပြောကြားခဲ့ပါတယ်။ သို့ပြင်အစိုးရအအနေနဲ့အခြေအနေပုံမဲအနေထားကိုပြန်လည်ရောက်ရှိရန်ဆောင်ရွက်လျက်ရှိကြောင်းစတင်မလာ900မှာစတင်၍လက်နက်ခိုင်ထိတွေ့မှုများမရှိတော့ကြောင်းတို့အပြင်လူသားချင်းစာနာထောက်ထားမှုအကူအညီများပေးအပ်ရေးအတွက်ဆောင်ရွက်နေမှုများအပါအဝင်ရဟခိပိနဲတည်ငြိမ်မှုရရှိရေးတိုးတက်ဖွံ့ဖြိုးရေးတို့အတွက်ရေတိုရေရှည်ဆောင်ရွက်သွားမည်ကိစ္စရပ်များကိုအကြံတဝင့်ထည့်သွင်းကြွကြားခဲ့ကြောင်းသိရှိရပါသည်